Superjump Media ပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်မှာတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ရွှေမုံရည်ဒီနဲ့ရွန်းရွန်းတို့ဟာမျက်နှာခွဲစိတ်လိုက်တာလားဆိုတဲ့အကြောင်းအရာလေးကိုပြောပြပေးသွားမှာပါဟုတ်ကဲ့ပါပရိသတ်ကြီးတို့ရေကိုဗစ်နဲ့နိုင်ငံကြီးအရှုပ်ထွေးနေကြောင်းအနုပညာသမားတွေတော်တော်များများဟာဆိုရင်ပရိသတ်တွေရဲ့မြင်ကွင်းကနေပျောက်ကွယ်နေကြရပါတယ်ဒီထက်ကမှမင်းသမီးရွှေမုံရည်ဒီဟာနိုင်ငံရေးမတည်မငြိမ်ဖြစ်နေတဲ့အချိန်မှာဘာတိဘာတာနေခဲ့ပြီးနှုတ်ဆက်နေခဲ့တာကြောင့်ပြည်သူဘက်ကနေမရက်တီခဲ့လို့ဆိုပြီးပြစ်တင်ဝေဖန်ခံနေရသူတဦးပါအမှန်တကယ်မှာလဲရွှေမုံရည်ဒီဟာဆိုရင်နိုင်ငံရေးအခက်ခဲကာလတွေမှာလုံးဝကိုပျောက်နေခဲ့ပြီးနိုင်ငံရေးနဲ့ပတ်သက်ပြီးတော့ရင်ငုံနှုတ်ပိတ်နေခဲ့သူတဦးဖြစ်ပါတယ်မကြသေးခင်လှပိုင်းတွေကလည်းအမှုပညာရှင်တချို့ဟာ905ကကြီးနဲ့ဖန်ဆီးထိမ့်သိမ့်ခံခဲ့ရပြီးတော့လွတ်မြောက်လာသူတွေရှိသလိုရှောင်းတိန်နေသူများလည်းရှိတဲ့ကဲ့သို့905ကကြီးအမှုပိတ်သိမ့်ပြီးလို့ပရိသတ်တွေအရှိကိုပြန်လည်ထွက်ပေါ်လာတဲ့အမှုပညာရှင်များလည်းရှိပါတယ်ခမရဒီလိုအချိန်ကြမှရွှေမုံရည်ဒီဟာအမှုပညာအလုပ်တွေကိုပြန်လည်လုပ်ကင်လာခဲ့ပြီးသူမရဲ့လှူရှားမှုတွေနဲ့ activity တော်တော်များများကို social media ပေါ်မှာပြန်လည်မျှဝေလာခဲ့ပါတယ်။ဒါအပြင်သူမပါဝင်တရုတ်ဆောင်ထားတဲ့ဇလန်းတွဲတွေဟာဆိုရင်လည်းမကြခဲ့မှမဟာမိုဘိုင်းမှာပြတ်တော့မှဖြစ်ပြီးတော့ငွေမုံရည်ဒီရဲ့မွေးနေ့ပွဲမှာလည်းရွှေမုံရည်ဒီအနေနဲ့ night out ထွက်ပြီးဒင်နာစားနေတဲ့ပုံတွေကိုလည်းမျှဝေပေးလာခဲ့ပါသေးတယ်ခမရ။အဆိုပါပုံတွေထဲမှာတော့ငိုကလှပတဲ့ရွှေမုံရည်ဒီဟာပုံမိုပြီးလှပနေခဲ့ပြီးတော့ဟောင်ကောင်မင်းသမီးတူလာမျက်နှာအကျလေးမှာမမတ်မိနိုင်အောင်ကိုတမူထူးခြားနေခဲ့ပါတယ်။အဲ့တော့ငိုထက်ပိုလှလာတဲ့မျက်နှာအကျလေးကခွဲစိတ်ထားတာဖြစ်မလားဆိုတာကိုတော့ပရိသတ်ကြီးတို့ကပဲကြည့်ရှုပေးရင်မှတ်ချက်လေးတွေနဲ့သုံးသပ်ပေးသွားကြပါအောင်ဗျ။တစ်ဆက်တည်းမှာပဲရွရွရဲ့အကြောင်းအရာလေးကိုဆက်ပြီးပြောပြရစေ။ရွရွဟာဆိုရင်ငယ်စဉ်ကတည်းကကလေးတယောက်ဆောင်တူအဖြစ်လူသိများခဲ့ပြီးတော့အလွန်ကိုချစ်စရာကောင်းခဲ့သူလေးပါ။သူမရဲ့တယောက်ဆောင်ပိုင်နိုင်ထူးချွန်မှုတွေကြောင့်ကလေးတယောက်ဆောင်အကယ်ဒမီစုကြီးကိုလည်းသိမ့်ပိုက်ရရှိခဲ့ပါသေးတယ်ဒါပေမဲ့မကြသေးမီကဆိုရင် MRD Fomenda စီတူဝင်းနဲ့သူမရဲ့အချစ်ဆက်လန်းအသက်ဖိုင်တွေဟာဆိုရှယ်မီဒီယာပေါ်မှာပြန့်နှံ့ခဲ့ပြီးတော့ဝေဖန်ကဲ့ရဲ့မှုတွေနဲ့ရင်ဆိုင်ကြုံတွေ့ခဲ့ရသလိုဒီပြဿနာဖြစ်ခဲ့ပြီးနောက်ပိုင်းကာလတွေမှာရွံ့ရွံ့အနေနဲ့အမှုပညာအလုပ်တွေရပ်နားကဆိုရှယ်မီဒီယာပေါ်ကပါပျောက်သွားခဲ့ရပါတယ်ဒီလိုနဲ့အခုတလောကမှာရွံ့ရွံ့ဟာအမှုပညာလှူရှားမှုတွေကိုပြန်လည်လုပ်ကင်လာခဲ့ပြီးသူမရဲ့လှူရှားမှုတွေကိုပြန်လည်မျှဝေပေးလာခဲ့ပါတယ်အခုလိုမျှဝေမှုတွေတဲကမှသူမရဲ့ဓာတ်ပုံတချို့ဟာအရင်ထက်လှပပြီးချစ်စရာကောင်းတဲ့မျက်နှာအနေအထားနဲ့ပုံမအချိုးကျလာခဲ့ပြီးတော့ရင်းချက်တည်ငြိမ်မှုတွေနဲ့ဆွဲဆောင်မှုရှိတဲ့မျက်နှာလေးဖြစ်လာခဲ့ပါတယ်ရွံ့ရွံ့အနေနဲ့အခုလိုမျိုးလှပလာတာကအသက်အရွယ်ကြောင့်လားခွဲစိတ်ပြုပြင်မှုတွေကြောင့်လားဆိုတာကိုတော့ပရိသတ်ကြီးတို့ရောဘလို့ထင်မြင်မိတယ်လဲဗျပရိသတ်ကြီးတို့ရဲ့ထင်မြင်ချက်တွေကိုကျွန်တော်တို့ရဲ့ comment မှာရေးပေးသွားလို့ရပါတယ်ဗီဒီယိုလေးကိုကြိုက်နေတဲ့ရင်တော့ like ပေးခဲ့နိုင်ပြီးတော့နောက်ထပ်အခုလိုမျိုး celebrity တွေရဲ့သတင်းအကြောင်းအရာတွေကိုထပ်မံကြည့်ရှုနိုင်ဖို့အတွက်ကိုလည်းကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပေးထားဖို့မမေ့ပါနဲ့ဗျဒါဆိုကျွန်တော်တို့နောက်ထပ် video မှာပြန်ဆုံကြပါမယ်